မင်္ဂလာပါခင်ဗျာဆရာမင်းလူရဲ့စက်တန်ပုံမြင်ဆိုတဲ့ဝတ္ထုတော်လေးတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာစက်တန်ပုံမြင်ဘက်စကာစပယ်ယာကလက်ကြားထဲတွင်အလျားလိုက်ခောက်ပြီးညှက်ထားသောငွေစက်ကူများထဲမှစက်တန်၄ရွက်ကိုဆွဲထုတ်ပြီးငါစက်တန်ပေးတာဘာတူလဲဟုမေးသည်ဒီမှာလူတွေကြားထဲကလက်တစ်ဖက်ရှိုးထွက်လာသည်စပယ်ယာကဖြန့်ထားသောလက်ထဲသို့စက်တန်တွေထည့်ပေးသည်လက်ကိုဆုပ်ပြီးပြန်ယူသွား၏ဘက်စကာသည်တာမွေကြောင်မြောင်မအူကုံတိမ်ပြူစသည်ဖြင့်ကြော်ဖြဲမောင်းနှင်လာသည်လမ်း30မှတ်တိုင်မှရက်တော်အခါလူတော်တော်များများဆင်းသည်ဇေယမကလေးသည်ဘက်စကာပေါ်မှဆင်းပြီးနောက်ကားပေါ်မှတွန့်လိန်တက်နေသောအင်းကြီးအောင်နာစားကိုဆွဲဆန်းလိုက်သည်ထို့နောက်လမ်းကိုဖြတ်ကူးသည်ကန္နာလန်ဘက်မှလှည့်ပြီးရုံးအပေါ်တက်သူတက်လာသည်အခန်းထဲဝင်သည်ဇပွဲပေါ်ချင်းနှောင်းချကလထိုင်ဆွဲပြီးထိုင်သည်ထို့နောက်ချင်းနှောင်းကိုပေါင်ပေါ်တင်လိုက်ပြန်သည်အလျားလိုက်ခောက်ပြီးထတ်ထားသောစက်တန်လေးရွက်ကိုနှာယူလိုက်သည်တရွက်စီဖြန့်ပြီးထက်သည်တတိယမြောက်စက်တန်အလဲတွင်လက်ကတုံငနေဖြစ်သွားသည်စက်တန်အလဲတဲ့တဲ့တွင်ထပ်ပိုင်းဆုပ်ပြဲနေသည်ကိုစက်ကူဖြစ်ပြန်ကတ်ထားခြင်းဖြစ်သည်သူမျက်နာကနည်းနည်းအိုးသွားသည်ပြီးတော့မှနှကန်းတောင်စုံကလေးတွန့်ယုံပြုံးလိုက်၏ပက်ဆန်အိတ်ကိုဖွင့်၍စက်တန်အကောင်၃ရွက်ကိုထည့်သည်၅စက်တန်တစ်ရွက်ပြန်ထုတ်သည်စောစောကစက်တန်အစုပ်ကိုပါယူပြီးခက်လန်းလန်းရှိစရေးကြီးစပွဲသို့သွားသည်ဆက်ပြဘူးငွေသွင်းလို့ရပြီလားစရေးကြီးကဖိုင်နွဲလေးကိုလှန်လောနေရမှမော့ကြည့်ပြီးရပြီလေ၃ဘိုင်းအတွက်၆ချက်သွင်းရမယ်စရေးမလေးကငွေ6ကျပ်လှမ်းပေးသည်စေကြီးကစက်တန်အစုပ်ကိုမြင်သွား၏ဟာဗျာခမည်းတော်ကလည်းအစုပ်ပြဲမှန်သမျှဒီမားကြီးလာပေးတာပဲဟိုကြောက်လို့ငွေသွင်းတဲ့ကခဏခဏစကားများရတယ်ရပါတယ်ဟိုကလည်းဗန်သွင်းရမှာပဲဟာစေမလေးကပျော့ပျော့ဆူဆူလှည့်ထွက်သွား၏ထိုအချိန်မှာပင်တက်တာလက်ဖက်ရည်ဆိုင်မှစပွဲထုတ်ကလေးရောက်လာသည်အကိုကြီးအစိတ်ဖို့လဲပေးပါဦးစက်တန်ကြီးပဲရရင်ပိုကောင်းတယ်တိတ်ရတာပေါ့ကွာစီကြီးကစက်တန်အရွယ်အစိတ်ရေးတွက်ပြီးပေးလိုက်သည်ရုံးအုပ်ကြီးကကောင်တာပေါ်သို့စေတန်တရွက်တင်လိုက်ပြီးလက်ဖက်ရည်နှစ်ခွက်ဟိဟုပြောလိုက်သည်ကောင်တာထိုင်သူကတိုကင်ပြားနှစ်ပြားအရင်ပေးလိုက်သည်ထို့နောက်အချွေပြား20စက်တန်3ရွက်နှင့်5စက်တန်တရွက်ပြန်အမ်းသည်ရုံးအုပ်ကြီးကပြန်အမ်းငွေကိုယူ၍လက်ဖက်ရည်ဖြော်သည့်နေရာသို့ထွက်လာပြီးမှပြန်လှည့်ကဟေးကောင်စက်တန်တရွက်ပြန်လဲပေးကွာအစုပ်ကြီးစက်တန်ကဒါပဲရှိလို့ပါခုနရုံးမော်ကသွားအန်းလာတာအစိတ်ဖိုးကဒါနောက်ဆုံးကြံတာပဲသုံးလို့ရပါတယ်ဆရာရဲ့ဟာရမယ်မထင်ဘူးကစုပ်တဲ့အပြင်နွမ်းလဲနွမ်းနေသေးတယ်လွယ်ပါတယ်ဆရာရဲ့နောက်နေ့လည်းလက်ဖက်ရည်တောင်းမှာပဲအဲ့ဒီတော့မှပြန်ပေးပေါ့ရတာမုံဆိုင်ရှိရှိ3ဘိန်း4ဘိန်းဂိတ်တွင်လူတွေပုံနေသည်မောင်စားပြူလာသောအချိန်တွင်လူကပိုးကျလာ၏ကားကအဝင်နှဲနေသည်သုံးဘိန်းတစ်ဘိန်းဝင်လာသည်နောက်ဘက်မှတွေ့ပြီးလိုက်လာသောကောင်လေးကတာမွေတာမွေဟုဩသည်လူတစ်စုပ်စုပြုံပြီးတိုးတက်သည်ရုံးအုပ်ကြီးသည်အစွန်ဆုံးတနေရာကိုရလိုက်၏ကြောင်မြောင်းတီတာလမ်းထိပ်တွင်သူဆင်းသည်ကာမွန်သမားကိုစက်တန်တရွက်ပေးပြီးခြာကနေလှည့်ထွက်လိုက်၏ခက်တုတ်တုတ်လျှောက်သွားသည်မင်းကလေးကသုံးမင်းကားကိုလှမ်းတာသည်ကားရက်ပေမင်းကလေးကမေးသည်စိတ်ကျွန်းစေးသွားခြင်းလို့ရပါတယ်ရှစ်ချက်တော့ပြီးပါဟင်းများတာပေါ့တိတ်မှမဝေးတာငါးချက်ပဲကားဆရာကခေါင်းခါပြီးငါးချက်တော့မရဘူးပိုးပြောတာမဟုတ်ပါဘူးတမနှလုံးကားပြေနေလို့အုံနာကတော့မရသေးပါဘူးဗျာနောက်ဆုံး6ချက်နှင်းစေးတည့်သွားသည်စေကျွန်းစီသို့ရောက်အောင်10မိနစ်တောင်မမောင်းရဈေးရှိတွင်ကားရက်သည်မင်းကလေးက5ချက်တန်2ရွက်ပေးသည်ကားဆရာကချက်တန်မပါဘူးလားမင်းကလေးကခေါင်းခါပြသည်ကားဆရာသည်5ချက်တန်2ရွက်ယူပြီးချက်တန်4ရွက်ပြန်အမ်းသည်မင်းကလေးကချက်တန်4ရွက်ကိုရေတွက်ကြည့်နေရမှဟင်းဟုအာမေရိတ်ပြုလိုက်ပြီးဒီမှာဟိုးဟိုးဟုလှမ်းဩသည်သုံးမင်းကားကမောင်းထွက်သွားပြီဖြစ်၏အလှကုံဆိုင်ရှင်အမျိုးသမီးကြီးသည်ဆိုင်ရှိမှလာရက်သောမင်းကလေးကို
ဘာရှာတယ်လဲညီမဟုစီချိုလိုက်သည်မိန်းကလေးကမြင့်စုကောင်းလျှော်ရေးရှိလားရှိတယ်ညီမဘလောက်လဲ12ကျပ်ပါဟင်းဈေးကလည်းများလိုက်တာမများပါဘူးကွယ်ပစ္စည်းမှန်ဈေးမှန်ပါပဲအရင်တစ်ခါဝယ်တော့9ကျပ်ပဲပေးရတယ်အခုမရတော့လို့ပါညီမရေကောက်တာတောင်17ခွဲပေးရပါတယ်အမတို့ငားမှုစားရတာပါ30အတိပဲထားလိုက်ပေါ့မရလို့ပါတခြားဆိုင်တွေလည်းမေးကြည့်ပါထားလိုက်ပါ30ပဲကဲ17နဲ့ယူသွားဟုတ်လားနောက်လေဒီမှာဝယ်ဖြစ်တော့အောင်ငားမှုအရှုံးခံပြီးပေးလိုက်မယ်ရှိုးကေ့စ်ထဲမှာခေါင်းလျှော်ရည်တပလင်းထုတ်ပေးသည်မိန်းကလေးကလှမ်းယူပြီးချွတ်ချွတ်အိတ်ကလေးတဲသို့ထည့်လိုက်သည်ထို့နောက်ပတ်စံအိတ်ကလေးထဲမှငါးချက်တန်နှစ်ရွက်ကိုအရင်ထုတ်ပေးသည်ပြီးမှချက်တန်တစ်ရွက်ကိုခောက်ရက်သားပေးလိုက်၏မိမကြီးတယောက်ထမင်းဆိုင်ထည့်ထားသောပလတ်စတစ်ဆွဲချိန်ကိုကင်ရက်ထုံနေထုံနေရှောက်လာသည်ဆိုင်ရှိမှလာရက်သည်ဆွဲချိန်ကိုဆိုင်ပေါ်တင်ပြီးနဖူးပေါ်တင်နေသောခြေသည်များကိုလက်ဖြင့်တတ်ချလိုက်သည်ဆိုင်ရှိအမျိုးသမီးကနောက်ကျလာကြည့်လားဟုပြောလိုက်သည်မိမကြီးကဟုတ်ကဲ့ဟုတ်ကဲ့ဟိုဟိုတင်းဖြစ်နေလို့ဘာလဲလမ်းလျှောက်လာရလို့လားအင်းကားကလေကြက်တာနဲ့နောက်နေတော့စောစောလာပို့နော်ဟုတ်ကဲ့ဆိုင်ရှင်အမျိုးသမီးကပက်ဆန်တက်တာတဲရှိငွေဆက်ကူများထဲမှာကြက်တန်တစ်ပြက်ကိုယူလိုက်သည်လေးကောက်ခောက်ပြီးမိမကြီးလက်ထဲသို့ထိုးထည့်ပေးလိုက်သည်မိမကြီးကကြက်တန်ကိုချစ်ချစ်ပအောင်ဆုပ်ပြီးထောင်းနေထောင်းနေဖြင့်ပြန်ထွက်သွားသည်မိမကြီးသည်စိန်ကျုံစေးမှမြေနေကုန်းအထိလမ်းလျှောက်ပြန်လာသည်လမ်းထိပ်ခွင်ရဆိုင်ကိုဝင်သည်ကြားပြန်မကောက်ဈေးဘောလိပ်တစ်လိမ့်နှင့်မယံပြားတထုပ်ယူသည်ချက်တန်ကိုလှမ်းပေးလိုက်ဆိုင်ကကောင်လေးကချက်တန်ကိုဖြန့်ကြည့်ပြီးအတော်ကြီးချက်တန်ပြန်လဲပေးပါဟဲ့ဘာဖြစ်လို့လဲဒီမှာမတွေ့ဘူးလားထပ်ပိုင်းပြဲနေလို့စက်ကူနဲ့ပြန်ကတ်ထားတာဟေးဟုတ်လားအမေကြီးလဲမျက်စိကမွဲတော့တေးတေးချာချာမကြည့်မိဘူးတို့အဲ့ဒီပတ်စံကတုံးလို့မရဘူးလားပြန်အန်းတဲ့ခါကျတော့ဘသူမှမလိုချင်ဘူးဗျပြီးတော့အမေကလည်းပြန်လာရင်စူးနေမှာအေးအေးဒါဆိုလည်းပြန်ပေးမိမကြီးကချက်တန်ကိုပြန်ယူလိုက်သည်ထို့နောက်ချွေးခန့်အင်ကြီးတဲ့သူနှိုက်ဆန်းပြီးထုတ်လိုက်ရာမက်ဆေ့တစ်စီပါလာ၏ဆေးလေးမဝဲတော့ပဲအချင်းတို့သာယူခဲ့သည်မိကြီးမယံပြားပါလားဟုကလေးမလေးကမေး၏မိမကြီးကမယံပြားတို့ကိုလှမ်းပေးလိုက်ပြီးနောက်ကုပ္ပစ်ကလေးဘေးတွင်ဟိုစန်းတီစန်းလုံနေသည်ဟဲ့အမေကြီးဆေးလေးတုပ်ကလေးထားခဲ့တာမတွေ့မိဘူးလားဒီမလေးအမေကြီးရဲ့ကလေးမလေးကကြွက်လျှောက်ပေါ်မှဆေးလေးတုပ်ကိုယူပေးရင်အမေကြီးဆေးလေးကဖြင့်အစီကနာကတ်နေပြီအစ်စ်မဝယ်ခဲ့ဘူးလားဝယ်မလို့ပဲကွယ်ပတ်စံကစုပ်နေလို့တဲ့တုံးလို့မရတာနဲ့မဝယ်ခဲ့ရဘူးဈေးထဲကပေးလိုက်တဲ့ပတ်စံလာရင်အေးပေါ့ဒါဆိုအကောင့်နဲ့ပြန်လဲခိုင်းပေါ့အမေကြီးကမျက်စိမွေးတော့မမြင်မိဘူးပြန်လဲခိုင်းလို့လည်းမဖြစ်ပါဘူးတော်ကြာစိတ်ဆိုးပြီးနောက်မခိုင်းဘဲနေပါဦးမယ်အဲ့ဒီပိတ်စံပြပါဦးမိမကြီးကချွေးခန့်အင်ကြီးတဲကကြက်တန်ကိုထုတ်ပြသည်ကလေးမလေးကယူကြည့်ပြီးဟာဟုတ်ပြီဟိုဘက်လမ်းထဲကဆိုင်မှာဆေးလိပ်သွားဝယ်ရမယ်အဲ့ဒီဆိုင်ကအဖွာကြီးကမျက်စိသိပ်မကောင်းဘူးအမေကြီးရဲ့ဟဲ့မလုပ်ကောင်းဘူးအမေကြီးတောင်ဒီပိုက်ဆံရတော့တော်တော်စိတ်မချမ်းသာဖြစ်သွားရသေးတာသူများတွေလက်ထဲရောက်သွားရင်လဲဒီလိုပဲခံစားရမှာပေါ့ဒါဆိုဒီလိုလုပ်အမေကြီးရှင်စောဘူးဖះကအလူကံပုံနဲ့ထည့်လိုက်မယ်မကောင်းဘူးလားမိမကြီးကခေါင်းကိုအတွင်းတွင်ခါသည်မလုပ်ပါနဲ့ကွယ်ဟိုဘဝကလှူဒန်းတာမစင်ကြဲခဲ့လို့ဒီဘဝမှာဒုက္ခိတတစ်ပိုင်းလာဖြစ်နေတာနောက်ဘဝကိုဆက်ပါနေပါဦးမယ်လူတဲဆိုတာတန်တန်ရှင်းရှင်းစိတ်ထားမှာကွအေးဒီပတ်စံကိုမတုံးပဲထားလိုက်တာအကောင်းဆုံးပါပဲလေမိမကြီးသည်ချက်တန်စုပ်ကလေးကိုကွက်ပြစ်ပေါ်မှာခင်းထားသောဖျားအောက်သို့အသာအရာထိုးထည့်လိုက်လေသည်မင်းလူစပယ်ဖြူမဂ္ဂဇင်းဖေဖော်ဝါရီလ1985ခုနှစ်